Yabi. Ready. Hello, alo mingla ba. Jano di ma. Chi ma chi ni da SS 900 chi ba le. Eh lo jano ba. Di ya pai bo no. Di ya pai pi ke do ta la na na tong la a twon ma jano keyboard second hand ni jo mi da ya le. SCD mi da no. Eh lo jano SCD ga a khu tin do 10 nit ko jaw la ka bi bo. A tin ma thwat do. S dot ma SC thwat la. Eh lo jano di ma so yin BSR SS 900SS 900 အောက်မှာ700ရှိတယ်ပြီးရင် 600 ရှိတယ် 600 ကတော့ကျွန်တော်ယူယူနှိမ့်ခလို့ပေါ့ 700 ရဲ့ 900 ကကျတော့ကျွန်တော် touch screen ဖြစ်သွားတယ်အဲ့တော့ touch screen ဖြစ်တဲ့ပြင်ဘာတစ်ခုပိုသေးလဲဆိုတာအဲ့တော့ style တွေကတော့တကယ်ချင်းတို့ပြီးပြီးသားဖြစ်မှာပဲเนาะ style ဆိုတော့ဒီလိုမျိုးလေးပြီးရင်ဘောမဲ့တော့ရတယ်ဒီအတန်လေးတွေကတော့တကယ်ချင်းတို့အားလုံးဒီတိဒါယင်းဒီတိဒါပေါ့နော်โอเคအဲ့တော့ကျွန်တော်အဓိကအဲ့ဒါပြောချင်တာမဟုတ်ဘူးကျွန်တော်လမ်းလမ်းမီးနေတော့second hand တစ်လုံးလောက်ရမလား985ရမလား950ရမလား980ရမလားဆိုလိုဆိုတော့မရတဲ့ကျွန်တော်ဒီ SS 900ဆိုတာပါတယ် 700 ဆိုတာပါတယ်ဆိုတော့ကျွန်တော်ပြောပြမယ်အဲ့တော့ဒီတော့ဒီမှာပါဝါပေးလိုက်မယ်ပါဝါပေးလိုက်တဲ့မြင်ကွင်းအစားကျွန်တော်ဆက်ပြမယ်ဒီမှာပါဝါပေးလိုက်တယ်ရတယ်ရတယ်ပါဝါပေးလိုက်တယ်ပြီးရင်ပါဝါဖွင့်ရင်တက်လာတယ်မြင်ကွင်းโอเคပါဝါဖွင့်ပြီကျွန်တော်ဒီမှာဒီ display တို့ကိုမှသွားတက်လာပြီအဲ့စိနန်းတွေလှပနေတာအဲဟုတ်ပြီနော်အဲ့တော့ကြွားချချက်ပေါ့နော် SS ကို3မှတင့်တော်မယ်အချက်ကိုကျွန်တော်ပြောချင်တာအဲ့တော့ဘာကိုပြောချင်တာလဲအဲ့တော့ကျွန်တော်ဒီမှာ right 1 right 2 right 3ဆိုတာရှိတယ် right 1 2 3အဲ့တော့ right 1 right 2 right 3ဆိုတာအတန် layer 3ခုပေါ့အဲ့တော့ဒီဘက်မှာဆိုရင် chord ရှိမယ်ကျွန်တော်ဒီ chord တွေမှာဆိုရင်သူကအတန် layer ကကျွန်တော်အများကြီးပေါင်းဆက်လုပ်ရတယ်ပေါ့နော်ကျွန်တော် combine မှာကျွန်တော် mix လုပ်တဲ့ခါကျရင်အဲဒီနှစ်လုံးမှာ6ခု7ခု7တန်ပေါင်းလို့ရတယ်နောက်ပြီးရင်ကျွန်တော်တခြား cross တွေပေါင်းမှာဆို16ခုတွေပေါင်းလို့ရတယ် computer software နဲ့ထည့်ပြီးတော့ပေါင်းလို့ရတယ်ဟုတ်ပြီအဲ့တော့ပြောချင်တာ main တန်ပေါ့အခုကြောင်းဒီမှာ organ နဲ့လိုက် organ တန်သွားမယ်ပြီး guitar နဲ့လိုက် guitar တန်သွားမယ် okay เนาะနောက်ဆုံး string တန် okay string တန်သွားမယ်ဟုတ်ပြီပြီးရင် synth ဆိုရင် synth တန်ပေါ့เนาะပြီးရင်အတန်ပြောင်းမယ်အဲ့ဒါတွေက main အုပ်စုထဲမှာရှိတာအဲ့တော့ဟုတ်ပြီSS မှာကောင်းတာတခုပေါ့နော်ဒါတငယ်ချင်းတို့ဒါကျွန်တော်တက်ဘူးပြသိတဲ့လူတွေရှိကောင်းရှိနေမယ်အဲ့တော့မတိသေးသောတငယ်ချင်းများကိုပြချင်တာကျွန်တော်ဒီမှာ right one မှာဥမာ grand piano ကြည့်ရဆိုတော့ဒါဆို grand piano တက်ပေါ့အဲ့တော့ကျွန်တော်တို့ကသူ့အတန်ကိုခြုံတော့အောင်နောက်တစ်တန်နဲ့ထပ်ပေါင်းတယ်ထပ်ပေါင်းတဲ့ခါကျရင် right two နေမယ်right two မှာကျွန်တော်တို့အတန်ရွေးမယ်ဥပမာကျွန်တော်ဆိုရင်ပါကြိုက်တယ်ဆိုရင် sweet steak ကိုကြိုက်တယ်ပေါ့ဒါမှမဟုတ် basic EV very EV ပေါ့ဒီမမဟုတ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာနှစ်ခုရောထားတဲ့အတန်ကိုနားတော်ကြည့်မယ်အတန်နဲ့တန်ပေါင်းဆက်ထားတဲ့အဲ့တော့ပေါင်းဆက်လိုက်တဲ့လေယာတန်ကများနေတယ်အဲ့ဒါကိုကျွန်တော်တို့မြေစာကွန်ထုတ်ရတယ်အဲ့ဒီလေယာတန်ကိုကျွန်တော်တို့ရှော့အဲ့တော့တရားလေကျွန်တော်ဒီမှာ display မှာဆင်းလာတယ်ကျွန်တော်ဒီမှာ95ဆိုရင်ကျွန်တော်ကြိုက်တဲ့အတန်အတိုင်းပါပေါ့အဲအတန်ဒီအတန်ပေါင်းဆက်ပြီးသားဖြစ်သွားတယ်เนาะ vintage EP တန်နဲ့အဲ့တော့မှကျွန်တော်တခြားအတန်လို့ရင်ကျွန်တော်ဒီကနေထပ်ပေါင်းမယ် CK softဒီနေ့ပြီးမယ်ဆိုတော့เนาะနောက်တန်းထပ်ပေါင်းလို့ရသေးတယ်เนาะဟုတ်ပြီဒါဆိုရင်တော်တော်လှသွားပြီဆန်နေရတယ် EP နဲ့ grand piano နဲ့ EP နဲ့ပေါင်းဆက်တာပြီးရင်ကျွန်တော်ဒီမှာ right 3ကိုနှိမ့်လိုက် right 3ကိုနှိမ့်လိုက်တယ်ဆိုရင်ကျွန်တော်ဒီမှာ back တို့ဟာမျိုးပေါ့เนาะ synth တို့ဟာမျိုးတစ်ခုခုထပ်ပြီးတော့ပေါင်းဆက်လို့ရတယ်အဲ့တော့ကျွန်တော်ဒီမှာ back မှာကြည့်လိုက်မယ်
စမ်းရတန်2ခုပြီးရင်အတန်တစ်ခုပြီးရင်ကျွန်တော်တို့ဒီမှာ backline တီးမဲ့လို့ string ရှိတယ် string မှာကျွန်တော်အပြော့တွေရှိရပေါ့နော်အဲ့တော့ string စာသားစီအာတော့ပါပါလွာပြောနေဖြည်းဖြည်းလေးတက်တဲ့ string မျိုးပေါ့နော်အဲ့တော့ကျွန်တော်ဒီမှာ major control သွားမယ်ကျွန်တော် string line ကိုလည်းဒီမှာ string ကပြင်းနေမှာ string ကအရမ်းများနေတယ်ကျွန်တော်သတ်မှတ်ထားတယ်တီးချင်တော့စမ်းရတန်အတွက်များနေဆိုကျွန်တော် string line တွေကိုကျွန်တော်ဒီမှာ short လိုက်တယ် okay အဲ့ဒါဆိုရင်ကျွန်တော်နှောက်ပါမယ်အဲဟုတ်ပြီနော်အဲ့တော့ပေါင်းဆက်တာလားအဲ့တော့ stream မှာအုပ်စုတွေပါသေးတယ် okay အဲ့တော့မှတကယ်ချင်းတော့ bright ဖြစ်တဲ့ဟာတခုယူလို့ဆိုရင်နောက်တစ်မျိုးတမီပေါင်းဆက်ဖို့ပါတယ်ဆိုကျွန်တော် stream line ကိုဖြုတ်မယ်ကျွန်တော် grand ပြာညိုလိုက်ယူမယ် grand ပြာညိုမှာကျွန်တော် true တဲ့တန်တရှိတယ်ပေါ့နော်အဲ့တော့ဥမာ pop grand ယူမယ်ဒါဟုတ်ပြီကျွန်တော်ဒီမှာ pop grand တန်ထပ်ကိုကျွန်တော်နားထောင်ကြည့်အဲဟုတ်ပြီဒါ pop grand တန်ပြီး right two မှာ bright ပြာညိုပေါ့နော်ခြုံထက်တဲ့အတန်တွေရှိတယ်ခြုံထက်တဲ့အတန်တွေနဲ့ပေါင်းဆက်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာအတန်တစ်မျိုးလေးရမယ်ပေါ့အဲ့တော့ G နေတဲ့အတန်လေးရမယ်အဲ့တော့ကြောက်ဒီမှာနှိပ်မယ်နော်ဒါအဲဒါဆိုအတန်နဲ့အတန်ပေါင်းတော့ယူ level တိကျဆိုရင်ဘယ်လိုဖြစ်သွားမလဲဆိုတော့ဒါမျိုးလေးပေါ့အဲအံကိုကြည်တော့အချိုးလို့အချိုးလို့ပြည့်တဲ့ခါကျကျွန်တော်ဒီဖက်မှာဘဲတစ်ခုနဲ့ထပ်ပေါင်းဆက်တယ်ဥပမာနှစ်တန်းဆိုရင်ဘယ်လိုဖြစ်သွားမလဲเนาะကျွန်တော်ကြည့်မယ not man ပေါင်းဆက်ထားတဲ့အတန်ဖြစ်ပြ Okay အဲ့တော့မှကျွန်တော်တို့ဒီမှာ EP တစ်ခုနဲ့ထပ်ပြီးတော့ပေါင်းဆက်မယ်ဆိုရင်ဒီဘက်ကရရဝင်လာလို့ရတယ် EP တစ်ခုနဲ့ထပ်ပြီးတော့ပေါင်းဆက်မယ်ဆိုရင်ကျွန်တော်ဒီမှာ EP wise ကိုဒီဘက်ကနေယူမယ်အဲ့တော့ EP wise ကျွန်တော်ဒီမှာကျွန်တော်ကြိုက်တဲ့ sweet cake အပြော့ပေါ့ soft Okay နော် sweet cake playlist အဲ့ဒါလေးနဲ့ပေါင်းဆက်လိုက်မယ်ဆိုရင်အတန်လေးတမျိုးတမီထပ်ပြောင်းသွားမှာပေါ့နော်အဲ့တော့ဟဲ့ဟဲ့ဟုတ်ပြီဆိုရတော့ you know အဲ့ဒါကိုပဲအဲအဲ့ဒါဆိုရင်စံရတန်ဒီသူများစံရတန်နဲ့မတူတော့ကိုယ့်ရဲ့ပူပိုင်အတန်ထပ်တစ်ခုဖြစ်သွားမယ်အဲ့တော့ဒီလိုမျိုးအတန်ဒီပေါင်းဆက်တာကကျွန်တော်ဒီမှာခေါတီယာယမားမိုးတက်ဒီမှာလုပ်နေကြပါတော့ဒါကျွန်တော်ဆိုရင်အတန်ဒီတိုင်းမှာအတန်၄ခုပေါင်းထားတယ်၄ခုပေါင်းဆက်ပြီးတော့တီးရတာဆိုဆန်ရအတန်ဒီတမျိုးတမျိုးပြောင်းသွားပါတော့အဲ့တော့ဟုတ်ပြီ SA700 900မှာ3မျိုးပေါင်းလို့ရတယ်အတန်3တန်ပေါင်းလို့ရတယ်၄မျိုးတော့မရဘူးအဲ့တော့ကျွန်တော်ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်music voice station တွေမှာရတယ်လို့မျိုးတော့နည်းနည်းနှီးဆက်တယ်ပေါ့နော်တကူလေးပို့သွားတဲ့ခါကျတော့အတန်ထွက်လေးရလှသွားတယ်ဥပမာတချို့သိရင်လည်းဆိုဒီမှာအဲ့တော့တကယ်ချင်းတော့ဒီပေါင်းဆက်ထားတဲ့အတန်တွေမပါရင်ဘယ်လိုဖြစ်သွားလဲဆိုတော့ဒီမကြည့်နားတော့ကြည့်ပါနော်
င်ပေါင်းဆက်လိုက်တယ်โอเคကျွန်တော်ဒါလေးကိုပြချင်တာပါအဲ့တော့ကျွန်တော်ဒီမှာ SH 100 700ဒီကိုင်းနေဆိုရင်3ထားစရာတခုရှိတယ်ပေါ့နော်ကျွန်တော်ဒီမှာ power ပြလိုက်တယ် turning the power off power ကျနေပြီသူ power မသေးခင်မှာကျွန်တော်တို့မီးရပြတ်သွားဖို့မရဘူးเนาะပလက်ကိုဖြုတ်လိုက်လို့မရဘူးပြီးရင် power ဖွင့်လိုက်လို့ပဲကျွန်တော်ဒီမှာ power ဖွင့်လဲအစိမ်းနဲ့တက်လာမယ်ကျွန်တော်ပြီးရင် Yamaha logo လေးတက်လာမယ်ပြီးရင် model number တက်လာမယ်ပြီးဒီသားလေးမှာ delay နံတခုရမယ်ပေါ့နော်အဲ့တော့အဲ့ delay တန်ထပ်ပါမယ်အဲ tick ဆိုပြီးထွက်သွားတယ်နော်အဲ့ဒီ delay တန်မထွက်ခင်ကြားထဲမှာမီးပြတ်သွားရင်ကျွန်တော်ဒီမှာအစနေပြန်ဆဖို့အခက်အခဲတစ်ခုဖြစ်တတ်တယ်နော် fan wave reset ချဖို့မျိုးဖြစ်တတ်တယ်အဲ့တော့ power ပေးလိုက်ပြီအဲ့နာမကြီးစား power off တယ်အဲ့ချိန်ဒီမှာ delay ကျသွားပြီအဲ့ချိန်မှာမီးကိုဆွဲဖြူမိတာမျိုးမီးတည်သွားတာမျိုးမရဘူးဆိုတော့ဒီလိုမျိုးဟာသုံးနေဆိုရင်ကျွန်တော်စဉ်းစားတာတစ်ခုပေါ့နော် UPS လေးတစ်လုံးပေါ့နော်ကွန်ပျူတာမှာသုံးတဲ့ UPS လေးအသေးလေးတစ်လုံးတော့ခံပြီးသုံးတင်ပါတယ်အဲ့တော့ဟုတ်ပြီဒါတော့ညမာပြဲစာအိတ်စိတ်နန်းဟန်တဲ့ရဲထူးခြားချက်တစ်ခုပေါ့နော်700 900တွေကကျွန်တော် music box station ပုံစံမျိုးအတန်8000တော့ပေါင်းလို့မရဘူး3000ပေါင်းလို့ရတဲ့အတွက်ကြောင့်ကျွန်တော်တော်တော်လေးအဆင်ပြေပေါ့နော်ဒါအမေးများသောတခြား keyboard တွေကလည်းနှစ်ခုပဲပေါင်းလို့ရတာဆိုတဲ့အကြောင်းပြောတာပါ okay မသိတာမရှင်းတာနားမလည်တာမျိုးရှိရင်ကျွန်တော်ဇာမုံ0979436999ကိုဆက်ပြီးမေးလို့ရပါတယ်နော်အားလုံးကျေးဇူးတင်ပါတယ်ဗျာ Ta-da.